virus ko a long to do cover ya ano, in a mare niva, in a leading emia biloba, a harabi ware satanya gusaba. Nisin talpa, harabi wama, fito. COVID-19 ကျွန်တော်ရောဂါပြင်းထန်တဲ့သူကတော့နည်းပါတယ်ရောဂါပြင်းထန်တဲ့သူကတော့တယောက်နှစ်ယောက်ပေါ့နော်အဲ့လောက်ပဲဒါပေမဲ့အဲ့တယောက်နှစ်ယောက်ဆိုတော့ကျွန်တော်ကလိုအပ်လို့ရှိရင်ပေါင်ကြီးကိုဆွဲလိုက်ပေါင်ကြီးမှာပို့ပြီးအိုင်စီယူလို့အိုက်စီယူဆင်တာပီစီတွားရင်တော့လက်ခံကုသပေးနိုင်မှာဖြစ်တယ်လို့ကိုဗစ်-19ကုသရေးဆန္ဒသူဝန်ထမ်းတွေကပြောပါတယ်ရောဂါပြင်းထန်တဲ့သူကတော့တယောက်နှစ်ယ
ပြောင်းဝင်ပြန်လာပြီပါအားလုံးမှာ၃၃ရှိတယ်ဒီအိတ်ကငါ၃၀၀ဖွင့်လိုက်ပြန်မြန်ပါဒီအိတ်ကငါကကျမရဲ့ဝင်နေ၃၃ရှိတယ်နောက်ဟိုဘက်မှာအခုအိုင်စီယူနဲ့အိတ်စီတစ်ဖက်ဆာမှာဖွင့်တယ်တစ်ဖက်ဆာမှာဖွင့်နေဟာမှာကြတော့အားလုံးမှာဟိုပါရှိနေအဲ COVID-19ကုသရေးဆန္ဒသူဝန်တော်ကိုတော့ပြီးခဲ့တဲ့စက်တင်ဘာလကယာယီစည်းရုံးပြင်စတင်တည်ဆောက်ခဲ့တာဖြစ်ပြီးလူနာ948ဦးလက်ခံထားရှိကုသနိုင်အောင်စီစဉ်ထားတာပဲဖြစ်ပါတယ်။ရရှိမှာတော့ကျန်းမာရေးပြန်လည်ကောင်းမွန်ပြီးစည်းရုံးက600ရရှိသူကတော့330ကျော်ရှိပြီလို့လည်းသိရပါတယ်။